တဘာဝရတာစီအာရှလိုက်ချီရဲ့မမောမောရဆုမင်းများလာပါပြီ။တိတ်တုံရတိတ်တရာ iPhone 10ဒေဇတာရွှေဆွေကျိုးလာမှုသားရွှေလက်စွပ်မော်တော်ဆိုက်ကယ်32လက်မတီဗီဝီချက်တသိန်းနဲ့တခြားငွေသားစုမင်းများစွာတို့ကို2018ဖေဖော်ဝါရီလကနေမေလအထိကန်ဆယ်ပြီးတော့မှဖြစ်ပြီးအာရှကလစ် EBC ကလစ်နဲ့စုဘဲကလစ်ဒါရီသုံးခုပေါ်မှာကဲတူးရှင်ဖြစ်မှာပါ။သိမ်းပေါင်းတောင်းကျော်အာရှလိုက်ချီကန်ဆယ်ပွဲတော့